Kalong Minglava, you know, color correction, the little Tara, number secondary dash or secondary dash to your computer. Secondary dash garbini adema, computer, or the name of Anigabona, Mena Lidio, or Anigamian and secondary dash go, Tombia Montipara. This secondary dash go, Payla Lucino, then Yoga Jam. Okay, I am more secondary dash gum, Tombia Montipara. Premier về tổng nó cái hobby nó thì tiếng hết là thế mà chả đó thì letterbox ở trong ngồi lấy làm mà nó letterbox cả bên nhà để mà chỉ này nó để mà trả chỉ lo ra vào đấy letterbox helping generate mà letterbox này helping generate video file cái này nó helping here ni generate no generate mas letterbox le shi bare generate wen bare generate wen pi letterbox te wen ba letterbox cái letterbox ko athong pyu pho lwe chno do ha no di editing the ko wen lai di ma no na le shi de video editing the ko wen ne ani ya ma wa letterbox ဆိုပြီးတော့ new adjustment layer တခုယူပါမယ် right click ထောက် new item adjustment layer okay ပေးပါမယ်okay ပေးပြီးရင်တော့ဒီနေရာမှာကျွန်တော်တို့ကသူ့ကို up to နှိပ်ပါတယ် up to နှိပ်လိုက်ပေါ့နော်ဒီလိုမျိုးကဲသူမောဒီမှာဇာတ်မှာတစ်ချက်နှိပ်လိုက်အဲ့ဒါကို letterbox လို့ပဲနာမည်ပေးပါမယ် letterbox နော်letterbox ကကြတော့လေမှာစကားတွေရိုက်တဲ့အခါတော့လည်းကောင်း MTV တွေရိုက်တဲ့အခါတော့လည်းကောင်းနော်ကိုအသုံးပြုရှင်နေဆိုရင်တော့ letterbox ကို V3 မှာလာထည့်လိုက်နော်ကဲဟုတ်ပြီသူ့ကိုလိုတလောက်ကိုဆွဲဆန်းလိုက်နော်လိုတလောက်ကိုဆွဲဆန်းပြီးရင်အဲ့ဒီ letterbox ဆိုတဲ့နေရာမှာကျွန်တော်တို့ကဒီ effect တစ်ခုထည့်ပေးရမယ်နော်အဲ့ effect နာမည်က letterbox effect တခုတိထားမှာကဒီ HitFilm software HitFilm plugin ကဒီ Premium မှာပါလာတာလည်းမဟုတ်ပါဘူးဒီကျွန်တော်အပြင်ကနေပြီးတော့ third party plugin အနေနဲ့နေပြီးတော့ယူသုံးတာဖြစ်ပါတယ်ဒါဆိုရင်ဒီ letterbox effect ကိုဒီ adjustment layer အထက်မှာထည့်ပေးရမှာဖြစ်ပါတယ် letterbox ကဲ letterbox effect ကိုကျွန်တော်တို့ထည့်လိုက်တော့ဒီလိုပုံစံမျိုးရလာမယ်နော်ဒီမှာအပေါ်မှာအနည်းရောင်အောက်မှာအနည်းရောင်တဲ့ဟုတ်ပြီဒီ letterbox effect ကိုကအသုံးမပြုချင်ဘူးဆိုရင်တော့ဒီနေရာမှာရှိနေတဲ့မျက်စိကိုမိတ်ထားပေးလို့ရပါတယ်ဒါဆိုရင် letterbox effect မရှိတော့ဘူးเนาะတဲ့ဟုတ်ပြီကျွန်တော်တို့ကပုံမှန်အားဖြင့်ဆိုရင် video edit လုပ်တိုင်းကို letterbox တွေကိုထည့်တာအခုနောက်ပိုင်းဆိုတာလေးကိုအသုံးပြုလာတာများတာပေါ့เนาะဒါဆိုရင်တော့ဒီမှာ letterbox ကိုထည့်ထားလိမ့်မယ်လို့ထင်ပါတယ်เนาะ Premiere Pro ထဲမှာ HitFilm third party plugin ကိုအသုံးပြုပြီးတော့ဒီလိုမျိုးဗီဒီယိုမှာ letterbox အသုံးပြုတတ်ပါစေအားလုံးပဲကျေးဇူးတင်ပါတယ်ဒီ HitFilm plugin ကို install လုပ်တဲ့သင်ခန်းစာကိုလည်းအရင်ဗီဒီယိုဖိုင်လေးတွေမှာပြောပြထားပြီးဖြစ်ပါတယ် HitFilm plugin software ကိုလည်းထည့်ပေးထားမှာဖြစ်ပါတယ်နော်ဒါဆိုရင်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်လေးတွေမှာအတူတူဆက်လေ့လာကြည့်အောင်နော်